Mama, I want to show you something. I want to show you my superpowers. I'm going to show you how to eat water. ရှည်ရဟာပုံမှန်ဆိုရင်တော့တူတူလောက်ပါတယ်အဲ့လိုမျိုးဒါအဲ့လို့အိမ်မှာရှိရတော့ရင်တွေ့အကုန်တွေ့ရချက်ချာတယ်သူကအဲ့လိုမျိုးကြီးရကြီးရပြောင်းရုံလုပ်လို့ရတယ်ဒါမဲ့ဒါကြတော့ဒီတိုင်း โอเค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 โอ
လိုခေါ်လိုက်ဗျာဆိုရင်အဲ့လိုနှစ်ယောက်ပြန်ယူရရှိရခဏခဏအော်ဒါအဲ့လိုဒါစိတ်ထဲမှာတရှင်းတစ်ခုတွေးနေဒါမှမဆိုအဲ့ချိန်မှာ तू ထဆိုရရှိပါဟုတ်ပါစေဒါဒါဆိုရဲဟာ तू စိတ်ထဲမှာတွေးနေတဲ့ဟာမျိုးဖြစ်နေတယ်ဖြစ်နေဟုတ်ဟုတ်ငင်ငယ်တော့ဆိုသူနေမကောင်းပြီလို့လေးရလောက်နေဒါပဲနေမကောင်းလိုက်ဖြစ်တာပြုံးရင်ပြန်ကောင်းတော့ကိုကသူနောက်နေကြတော့ဒါကနေမကောင်းပြန်ဖြစ်လို့သူကနေမကောင်းပြန်ဖြစ်တယ်ဟုတ်အဲ့လိုလင်ယူထုတ်ပါတော့ဘေးရမို့ဘူးအဲ့လိုဒါကတော့တင်းတော်ရဲ့ခြင်းနဲ့တင်းတော်ရဲ့လိုအပ်တဲ့ခြင်းနဲ့ဟာရဲ့ဒါတော့ဒါတော့လည်းမလိုအပ်ဘူးချိန်မပူစားပါဘူးဒါပြီးရင်ဒါတော့အဲ့လိုမျိုးမိဘကြီးရတယ်ဒါတော့အလိုလိုက်တာများရင်အဲ့လိုပြည့်စည်ပါမှာပေါ့ခုတည်းမှာဆော့ဆော့ရတယ်မဲ့လိုမျိုးမယုံမတည်ရောမရှိပါဘူးဟုတ်အဲတခုကိုလူကြီးရှိမှာကောင်းကုန်တော့အဲရှူတင်မှာမဟုတ်ဘယ်နေရာပဲတော်တော်ဟဲဟိုကလေးလေးငါကလေးဒီကလေးလေးအဲဒါရုပ်ရှင်ရရင်လည်းအမီလူကြီးအများကြီးပါအမိုင်းကြီးတွေအကိုကြီးတွေအဲ့လိုပြောရရင်ရှိပါခဏရောင်ရှက်မိပါရဲ့အဲ့လိုလူပြောမလဲဒါတော့ငိုရဲခန်းနေသူလူကြီးအများကြီးဝိုင်းကြည့်နေတော့မလိုက်ပြပါဘာလဲဆိုတော့ကျောင်းချင်ရှိတယ်လေကျောင်းကအဲအဲကျောင်းတော့ရဲစာယူသူကနေပြီးတော့ပြန်လာရင်ဒါသူ့ကိုနည်းနည်းပြန်ပြီးတင်ပေးရတင်ပေးရဟုတ်မိမိရဲ့တားရဲ့သူ့ကိုပြန်တင်ပေးရသူရှူတင်လက်တယ်ဟုတ်တော့ဒါတော့အလုံးချစ်ပေးရတဲ့လေအများကြီးကျေးဇူးတင်ပါတယ်ကျေးဇူးများတင်ပါတယ်အလုံးလည်းတားကူဒီဆက်ချင်နေပါတယ်ဟုတ်တားလည်းချင်နေပါတယ်ကားကြီးထွက်ဖို့လည်းရှိပါတယ်ဟုတ်